်တိုင်းဒါကြီးအနောက်ပိုင်းတယောဝတီခရိုင်နတ်တန်လေးမြို့တွင်ဓမ္မဦးချလေယာမြင်များပြန်လည်ရရှိရေးအတွက်ဒေသခံတောင်သူတွေကဆန္ဒဖော်ထုတ်ခဲ့ကြပါတယ်။အဆိုပါဆန္ဒဖော်ထုတ်မှုကိုဧပြီလ3ရက်နေ့နနက်9နာရီခွဲကနတ်တန်လေးမြို့တာပေါ်ကန်ကြီးလန်ဇီကုံးလေးအပြင်လန်ရေမွန်ပြည်ကလန်ရုံလန်းတို့တွင်လမ်းလျှောက်ဆန္ဒဖော်ထုတ်ကမြို့နယ်မြေဆိုင်ရေးဦးစီးမှုရုံးရှိမှစီတန်းတောင်းဆိုကြွကြော်အခြေအနေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒထုတ်ပေါ်မှုမှာဦးဆောင်သူတဦးဖြစ်တဲ့လဲကျွေးရမှာဦးမြင့်နိုင်ကဆန္ဒထုတ်ပေါ်ရတာနဲ့ပတ်သက်ပြီးအခုလိုပဲပြောပါတယ်။1990ခုနှစ်မှာကျွန်တော်လေကိုတိတ်သိခါနေချိန်မှာအခုဆိုလို့ရှိရင်အေဗီလာတဲ့မှာတိတ်နေတာဆိုခုနှစ်ဆိုရင်ကျွန်တော်က23နှစ်ပြီးမြောက်ခဲ့ပါပြီ။တိုင်နှန်းခဲ့တာလည်းကျွန်တော်က23နှစ်ပြီးမြောက်ခဲ့ပါပြီ။အဲ့မှာတိုင်နှန်းတဲ့အခါတိုင်းနိုင်ငံတော်အကြီးအကဲတွေကမြို့နယ်နဲ့ခရိုင်ကိုစစ်သေးဖို့ညွှန်ကြားချက်ပေးပါတယ်။ပေးတိုင်းမြို့နယ်ကဖုံးကွယ်ပြီးတော့အများအားလိမ့်တင်ခဲ့တယ်။ဒါကြောင့်ကျွန်တော်ကမရခဲ့ဘူး။ဒါကြောင့်ကျွန်တော်ဒါကြောင့်2010ဦးသိန်းစိုးရလက်ထက်မှာကျွန်တော်ကဆန္ဒဖော်ထုတ်ပွဲ၄ကြိမ်၊ဒင်းနာချင်းပွဲ၄ကြိမ်၊ပါတီနှုတ်ထွက်ပွဲ၄ကြိမ်ပြုလုပ်ခဲ့ရပါတယ်။အခုလည်းပဲကျွန်တော်တင်းနီကလေကိစ္စကိုအုပ်စုကျေးရွာ6သူကမြေစစ်ကော်မတီကကျွန်တော်လေကိုစစ်ဆေးပြီးသွားပါပြီ။တင်းနီကမြေဖြစ်ကြောင်းအမှန်တကယ်လည်းပဲမြို့နယ်တင်ပြပြီးပါပြီ။မြို့နယ်ကလည်းပဲမြို့နယ်အမတ်တွေနဲ့လွှတ်တော်အမတ်တွေနဲ့မြေစစ်ဘွဲ့တွေကစစ်ဆေးတာမှာကျွန်တော်လေတွေ3-3ရက်ကတင်းနီကိုပေါ်လွန်သွားခဲ့ပါပြီ။ဒါပေမဲ့ပေါ်လွန်သွားအစင်္ဂလာအထက်ကိုတင်တဲ့ခါလာကြကြရောကျွန်တော်တင်းကြီးကလည်းမရှိပါဘူးဆိုပြီးတော့လိမ့်တင်တဲ့တွေ့အပြစ်မှဖုံးွက်ပြီးတင်တဲ့တွေ့ကျွန်တော်ကအခုလိုဆန္ဒဖော်ထုတ်ရခြင်းဖြစ်ပါတယ်ဆန္ဒထုတ်ပေါ်ရမှာဒေသခံတောင်သူ100ကျော်ခန့်ပါဝင်ခဲ့ကဓမ္မဦးချလည်မြေများပြန်လည်ရရှိရေး1992ခုနှစ်မြေရိုင်းဖော်ထုတ်ခဲ့တဲ့မြို့နယ်မှတ်တမ်းများပြန်လည်ဖော်ထုတ်ပေးရေးသိသိကံလက်ကိစ္စကိုမြို့နယ်တာဝန်ရှိသူများမှအမြန်ဆုံးကွေးစင်းစစ်ဆေးပေးရင်လဲ 353A ကသိသိကံရမှုကိစ္စကိုစစ်ဆေးဖြစ်ရှင်းပေးရင်သိသိခံရရတော့လဲ 353A ကပြန်လည်ရရှိရင်စာရန်မှာ V9 poster များစိုက်ပုတ်တွေနဲ့ကျူးကျော်မှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဓမ္မငယ်အုပ်စုရှားစီဖို့အထက်စုရှားစီဖို့အောက်စုဖလန်ပင်ကြောက်ကုံအောင်ချမ်းသာကျိုးပင်သာမင်းဘူးကျွန်းအထက်စုဥယင်စုဥနယ်ကံအလဲကျွေးရမြားမှဒေသခံတောင်သူများလုတ်ကင်စားတောင်းနေတဲ့ဓမ္မဦးချလေယာမြေဧက900ကျော်ကို1994ခုနှစ်မှာတင်စီခံခဲ့ရပြီးအချို့လေယာမြေများပြန်လည်ရရှိတော့လေဧက353ဧကတန်ရှိနေတဲ့အတွက်တောင်းဆိုနေရခြင်းဖြစ်တယ်လို့ဒေသခံတောင်သူများကပြောပါတယ်။